တရုတ်နိုင်ငံယူနန်ပြည်နယ်ယူနန်လူမျိုးရေးအဖွဲ့အစည်းနိုင်ငံတကာကုလူဆက်ဆံမှုချစ်ကြည်ရေးရန်ပုံငွေအဖွဲ့နဲ့ဝိတာကာဖောင်ဒေးရှင်းတို့ပူးပေါင်းပြီးမြန်မာနိုင်ငံရဲ့ပညာရေးကျန်းမာရေးအသက်မွေးဝမ်းကြောင်းကြွမ်းကျင်မှုပညာရေးတွင်နဲ့ပရာဟိတလုပ်ငန်းတွင်မှာပူးပေါင်းဆောင်ရွက်ဖို့သဘောတူသက်ဝင်လာလက်မှတ်ရေးထိုးခဲ့ပါတယ်။ အလင်းရောင်ခီးစဉ်လှူရှားမှုအဖြစ်မြန်မာနိုင်ငံအတွင်းဖက်ဆုပ်ဖွံ့ဖြိုးတိုးတက်ရေးအတွက်ပရာဟိတလုပ်ငန်းတွေကိုပူးပေါင်းဆောင်ရွက်နိုင်ဖို့MOU လက်မှတ်ရေးထိုးခဲ့တာဖြစ်တယ်လို့ဝိတာကာဖောင်ဒေးရှင်းဥက္ကဋ္ဌဒေါက်တာဆုလဟန်ကပြောပါတယ်။အလင်းရောင်ခီးစဉ်လှူရှားမှုအနေနဲ့ရန်ကုန်မျက်စိအထူးကုဆေးရုံကြီးနဲ့တခြားဆေးရုံကြီးတွေကမျက်စိအတွင်းတည်လူနာ200ကိုအော်တိုဘတ်10ရက်
ကျွန်တော်တို့ရဲ့ဒီမျက်စိရောဂါအတူခုဆေးရုံကြီးမှာခွဲစိတ်ကုသမှာဖြစ်ပြီးတော့အနောက်တရာကတော့အောက်တိုဘာ17ရက်နေ့စံငါးတီကိုဒီတကူရွှေပြည်ဟင်းစကုတာနာကုသပစ္စည်းရုံကြီးမှာခွဲစိတ်သွားမှာဖြစ်ပါတယ်ဒါယူနန်ပြည်နယ်လူမျိုးဖွဲ့အစည်းအဝေးရောဒီမနက်ငယ်မှာရှိရဲ့အစည်းအဝေးကြီးရောဒူပူပေါင်းပြီးတော့ခွဲစိတ်ကုသခြင်းဖြစ်ပါရဲ့ရှင် အခုပြုလုပ်တဲ့အခမ်းအနားမျက်စိအတွင်းတိတ်ကူတာမှုအတွက်လိုအပ်တဲ့ဆေးနဲ့ဆေးပစ္စည်းတွေကိုလည်းယူနန်လူမှုရေးအဖွဲ့အစည်းနိုင်ငံတကာကုလူဆက်ဆံမှုချစ်ကြည်ရေးရန်ပုံငွေအဖွဲ့ကလှူဒန်းခဲ့တယ်လို့သိရပါတယ်။ယူနန်ပြည်နယ်အလင်းရောက်ခီးစဉ်လှူရှားမှုကိုအောက်တိုဘာ10ရက်မှတရားဝင်စတင်ခဲ့တာဖြစ်ပြီး MoU လက်မှတ်ရေးထိုးပြီးတဲ့နောက်မြန်မာနိုင်ငံရဲ့ဆေးပညာကဏ္ဍအပါအဝင်လူငယ်တွေကြားဆက်ဆံရေးအပိုင်းတွင်နဲ့ ကဏ္ဍမျိုးစုံမှာပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်လို့ယူနန်လူမှုရေးအဖွဲ့အစည်းနိုင်ငံတကာကုလူဆက်ဆံမှုချစ်ကြည်ရေးရန်ပုံငွေအဖွဲ့ကော်မတီဥက္ကဋ္ဌအလင်းရောက်ခီးစဉ်အဖွဲ့ခေါင်းဆောင်မစ္စတာချန်ယန်ချွန်းကပြောပါတယ်။အခုလိုပူးပေါင်းဆောင်ရွက်မှုတွေကတဆင့်တရုတ်မြန်မာပြည်သူတွေကြားချစ်ကြည်ရေးနေမှုပုံမတိုးတက်ရုံသာမကပြီးခဲ့တဲ့3ရက်အတွင်းကမန္တလေးမြို့နယ်တောင်ကြီးမြို့
ဒီလိုဆိုတဲ့အထိမ့်မှတ်ဖြင့်၅ချိန်မြောက်အလင်းရောင်လှူရှားမှုခရီးစဉ်ကိုဆောင်ရွက်ခဲ့တာဖြစ်ပြီး၄ချိန်မြောက်အထိမျက်စိအတွင်းတိမ်လူနာ900ကျော်ကုသပေးခဲ့ပြီးဖြစ်တယ်လို့သိရပါတယ်။ လာမယ့်အောက်တိုဘာ17ရက်ကနေ15ရက်အထိတည်တကူရွှေပြည်ဟဲစကုဒါနာကုသိုလ်ဖြစ်စေရုံကြီးမှာခွဲစိတ်ကုသမှုတွေပြုလုပ်သွားဖို့ရှိတယ်လို့သိရပါတယ်။ဒီသတင်းကိုဆက်ရွှေနေပြူတို့ကကျော်နိုင်ထွန်းကပေးပို့တာဖြစ်ပြီးကျမဤပြိုးဝေဦးကတင်ဆက်ထားတာပါ။